ရှမ်းကုန်းမန္တလေးအမြန်လန်းမိုင်တိုင်193အနီးမှာရှိတဲ့တာဂရရဲကင်းစခန်းကိုလက်လုတ်စိန်ပြောင်းပုံသည့်နှလုံးနဲ့ပြစ်ခတ်ခဲ့တာကြောင့်လက်နက်ငယ်တွေနဲ့ပြန်လည်ပြစ်ခတ်ခဲ့ရကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ဇွန်16ရက်ည12နာရီ10မိနစ်ခန့်ကရေတာရှည်မြို့နယ်ရှမ်းကုန်းမန္တလေးအမြန်လန်းမိုင်တိုင်193မိုင်အနီးမှာရှိတဲ့အမြန်လန်းရဲကင်းစခန်းတာဂရကိုအင်အား3ခန်းကစခန်းရဲ့အနောက်ဘက်မီတာ300ခန့်အကွာကနေလက်လုတ်စိန်ပြောင်းဘုံသီးနှလုံးနဲ့စတင်ပြစ်ခတ်ခဲ့တာကြောင့်လက်နက်ငယ်တွေနဲ့ပြန်လည်ပြစ်ခတ်ခဲ့ကြောင်းည12နာရီ12မိနစ်မှာအနောက်ဘက်ကိုစုခွာသွားကြကြောင်းသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ဖြစ်စဉ်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေဘက်ကထိခိုက်ဒဏ်ရာရရှိမှုမရှိပဲ၎င်းအဖွဲ့စုခွာရနောက်ကိုလိုက်လံရှင်းလင်းလျက်ရှိကြောင်းသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ပါတယ်။